YBS mini bus တွေဟာအရင်စနစ်မျိုးပြန်သွားနေကြတာဖြစ်လို့ယင်းအသစ်တွေနဲ့မကြခင်မှာအစားထိုးမယ်လို့ YRT အဖွဲ့အတွင်းရေးမှူးကပြောပါတယ်ဒီသတင်းကိုစိုးမိုးအောင်ကပေးပို့ထားပါတယ်ရှင်ရန်ကုန်မြို့မှာပြည့်စွက်နေတဲ့ YBS mini bus တွေဟာတကားတစ်ပေါက်တည်းရှိလာကြအောင်ဆဗရာစနစ်နဲ့လူအင်တွေချလုံနေပြီးလူအပြည့်တင်တာနဲ့အဲကွန်တက်စင်ထားခြင်းမရှိတဲ့အတွက် ပြည်သူကိုဝန်ဆောင်မှုကောင်းကောင်းမပေးနိုင်ပေရင်းစနစ်တိုင်းဖြစ်နေတယ်လို့ရန်ကုန်တိုင်းစာကြီးတေဘုဆောင်ရဲ့ကြီးကြပ်ကောက်ကဲမှုအနာပိုင်အဖွဲ့အတွင်းရေးမှုကပြောဆိုထားပါတယ်မီနီဘတ်ဆိုတဲ့အရုပ်တစ်ခုလေးပေါ့နော်ဒါမြို့တွင်းလိုင်းကနေပြီးတော့အပြင်ကိုထွက်ဖို့လက်ရှိတယ်ဘာကြောင့်လို့ပြောရလဲဆိုတော့အခုမီနီဘတ်စတော်တော်များများကသူကရန်လဲဟိုဘာကောလဲဆိုတော့အဲရကောင်းမဖွင့်နိုင်
ဒီလိုပြန်သွားတာဖြစ်တဲ့အတွက်ဆရာတို့ဘက်ကအခုအဲ့ဒီလိုင်းပေါ့ရှိတဲ့ဟောဆရာတို့တထောင်လောက်ကိုဆရာတို့ကအခုမကြခဲ့ပါတော့အားဟောရင်းနေပါဝေဆောင်မှုကောင်းတဲ့ကားတွေနဲ့ဟောလို့ရှိပါတယ်လက်ရှိဝမ်ဘီရဲ့ရှင်းလိုင်းမှာရင်းအစ်တွေနဲ့အင်အားဖြစ်ပြည့်စွဲနေသလိုဝမ်ဘီရဲ့တစ်ဆယ်ရင်းလိုင်းမှာလည်းအခုလအတွင်းရင်းအစ်တွေအစီးရဲ့20လောက်ပါဝင်ပြည့်စွဲဖို့ညီနိုင်တာတ
ဟိုလုံးနေတယ်လို့တတင်းကြတယ်။ဒါပေမဲ့ဟိုလုံးနေလို့တတင်းကြတယ်။ဆူပေမဲ့ဒီမှာတစ်ဆယ်တိုင်းလို့ပါလို့ဆိုပြီးခဲ့တဲ့အပတ်ဆက်ခုနှစ်ရည်နေတယ်။အဲဆယ်လေးရည်နေစက်ကုန်ဘူး။ဆယ်လေးရည်နေတွေကအစင်းတစ်ဆယ်စားတော့ဝင်ရအောင်။နောက်လည်း50ခုလိုက်မှာထပ်ဆွဲမယ်လို့တတင်းကြတယ်။မင်းတို့မဆွဲနေသူရောခဲခဲနဲ့တော့ဘာမျိုးလို့မဟုတ်ဘူး။အဲ့တဲ့ကိုသူတို့ကားကြီးတွေတပြည
ဖေရှားမယ်ဆိုရင်နိမ့်နံမှုတွေကိုဖြည့်ရှင်းပေးဖို့လိုမယ်လို့ရင်ပန်းရှင်တွေကပြောပါတယ်ဒီရင်မှာတော့အများကြီးဆုံးဆုံးနေတာအရင်ကြီးဝင်လိုက်ဆိုရင်ချင်းသားမျိုးဝင်လို့ဆိုတော့ကိုဆိုးဆုံးတော့အများကြီးဆုံးနေတာအများကြီးဖြစ်တာပြောမယ်ဘူးလို့ရှင်ဒီရင်ငယ်လေးတွေနဲ့ပဲကျွန်တော်လုပ်ကမ်းနေတော့ယင်ကြီးကိုကျွန်တော်ပြေးမှုတယ်ဘာလို့ပြေးမှုလဲကျွန်တော်တို့ပြေးမှုငယ်နေနေနိုင်က
ဒီကနေ့နေ့လေလောက်ကပြီးခဲ့တဲ့နေ့လေရန်ကုန်မြို့မှာပြည်စွမ်းနေတဲ့ဝမ်ပီရဲ့ယင်အစီအရာ930ကျော်ရှိနေပြီးယင်အသစ်20ရာခိုင်နှုန်းနဲ့စီတီဘတ်60ရာခိုင်နှုန်းလောက်ရှိတယ်လို့ YRD ကပြောဆိုထားပါတယ်ကျွန်တော်ကစုမှုအောင်ပါ